နောက်ဆုံးတော့ကလာတမချန်းစာပြည်စုံချက်မြဆိုတော့နောက်ဆုံးတော့ကာလာမှာပုပ္ပနမိတ်တီအများကြီးပြနေပြီပဝင်းကျင်ကိုကြည့်တဲ့အခါမှာပုပ္ပနမိတ်တီအများကြီးကျွန်တော်တွေ့ရတယ်အဲ့ဒီထင်မှာတဘာဝတရားရဲ့နမိတ်တီတွေ့ရတယ်လူမှုဖွဲ့စည်းရဲ့နမိတ်တီနော်ကိုကိုလူမှုတိုင်းဝိုင်းတည်းအကျင့်လေးတွေဖြစ်ပြနေတဲ့အရာတွေကျွန်တော်တွေ့ရတယ်ဝိညာဉ်ရေးရာနမိတ်တီအခုဆိုရင်လာတယ်အများကြီးလာအပ်တယ်နော်သခင်ယေရှုဟာတယုတ်ပြီးမှတယုတ်မှအနေနဲ့ကြွဆင်းလာပြီးပြီးဆိုတဲ့ မမကဟောကြားချက်ဒီဒါဟာဝိညာဉ်ရေးရနမိတဖြစ်တယ်ဒါတွေဟာမမှန်ကန်ဘူးဒါအကြောင်းနဲ့ပတ်သက်ပြီးတော့လည်းနောက်ပိုင်းမှာဝင်ပြသွားမယ်။နောက်ကမ္ဘာနိုင်ငံရေးနမိတနိုင်ငံရေးကြီးဒီဘာလို့ပြောတာလဲပြောဖို့လိုတယ်။ဒီရဲ့နိုင်ငံရေးကြီးကြည်ချင်းအပြင် Israel နိုင်ငံအပေါ်မှာလှုပ်ဆောင်မယ့်အရာတွေမြင်တွေ့ရမြင်တွေ့လာရသလိုဒီရာအပြင်လေသခင်ရဲ့ကြွလာခြင်းကိုပို့ပြီးတော့ကျွန်တော်တို့သိလာဖို့ဖြစ်တယ်။နောက်ပြီးရနီးပညာတိုးတက်မှုနမိတเนาะကျွန်တော်တို့ဒါရေးတစ်စိတ်အကြောင်းတွေလေ့လာမှုရယ် ဒီအရာကြီးချင်းအပြင်ကျွန်တော်အခုအချိန်မှာအဲ့ဒီဖက်ကိုဥတီသွားနေပြီ။နော်နီးပညာအရလောက်ဆောင်မဲ့အရာတွေအများကြီးလာနေမြဲလက်ညာဖက်လက်နဲ့နဖူးမှာနော်သူကထက်တူးလို့မျိုးတစ်ခုခုလာပြီးတော့ထဲတဲ့ကာလရောက်လာတော့မယ်။နော်အခုနီးဆက်လာပြီအခုအချိန်တော့ဒီအရာလေးတွေနီးပညာအရဖြစ်နိုင်ကြရှိတဲ့အရာ ready ဖြစ်နေပြီ။ဒါမဲ့ตาရေးပေါ်လာဖို့လိုသေးတယ်။ตาရေးကဒီစိတ်ကိုပေးมาဖြစ်တယ်။နော်ဒါကြောင့်တင်းကနိနေတရားဟောတာတင်းကနိနေ พยายามชิโกราตายเยะจะไฉ่บ่เข้าบุเนาะตายเยะไม่สิเบเนตายเยะจะไฉ่ไปโลไม่เอาดาวเลยน้าเลยใส่ชินเนนอกปี้อินซรีနိုင်ငံရဲ့နမိတ်တွေကျွန်တော်ကြည့်တယ်ဒါကြောင့်ကျွန်တော်ဒီနေ့မှာဒီအရာလေးတွေပြိုင်နဲ့แท้ဖြစ်ပေါ်နေပြီဆိုရင်နားလေလိုက်ပါသခင်ဟာတကားဝါကိုရောင်းနေပြီဒီနေ့စစ်တိုက်ခြင်းအကြောင်းတွေมาใส่ໄວလူတွေရံပက်ပြုမဲ့အရာစာခေါင်းပါမဲ့အရာကာလနာဖြစ်မဲ့အရာတွေမြည်ကြီးလှုပ်မဲ့အရာတွေကပူပူပြီးစိုးလာမဲ့ ပူပီးကျန်းလာမယ်ပူပီးအချိန်ကြီးများလာမယ်ဆိုတဲ့သဘောကိုပြောတာဖြစ်တယ်။ဒါကြောင့်ကြည့်ထားပါ။ဒါတွေကြည့်တဲ့ခါမှာဖြစ်မှာဗော Global Warming ဟဟလာကပါဘာကြီးပူနွေးလာတာကိုနော်ဆီပွားကြီးတွေအရင်လောက်ကြတာကိုမှန်ပါတယ်။ဒါလည်းပါတယ်။သို့တော့တမန်စာကပြောထားတဲ့အရာကတော့ပူ ví တိကြတယ်။ဒါဖြစ်ကိုဖြစ်တယ်။ဒီ Canary Island ဆိုတာအရင်လှပပြီးကဘာလက်ခီးတယ်။တွားတဲ့နေရာဖြစ်တယ်။ တာဘီမေဒီနေရမှာအခုဆိုရင်เนาะဒီရေပုံနှုတ်ပို့ကိုရှင်ကြည့်တဲ့ခါမှာမြင်ပါလိုက်မယ်เนาะအဲဒီမှာအရင်လှပပြီးတော့ကဘာလက်ခီးတဲ့သွားတဲ့နေရာဖြစ်ပြီမှာအခုချိန်မှာတကယ်ကိုချော်ရေဘူတွေနဲ့အိမ်အများကြီးပြစီသွားတာကိုတွေ့ရတယ်လူပေါင်းအမြောက်များစွာဒုက္ခရောက်သွားတာကိုတွေ့ရတယ်ဒါအရင်မြင်တွေ့ရဲ့ခါမှာခုပို့ပို့ပြီးတော့စိတ်လာမယ်ပို့ပို့ပြီးတော့ပြင်းထန်လာမယ်ဆိုတဲ့အရာကိုနားလဲသိခြင်းတယ်ဒီရဲ့တိုက်ပွဲကိုဥဆောင်လာမယ်ဟာကရောရှက် ရရှာဥပယောရာဖြစ်တယ်ရရှာပါတယ်အီရန်ပါတယ်ကူရှဆိုတာကတော့အီဒီယိုပီးယားဆူဒန်တောင်ပိုင်းဒီရဲ့ဒေတာတွေပါတယ်နောက်ဖူတာဆိုတာလစ်ဘီယာဒီရဲ့နိုင်ငံတွေပါတယ်နောက်ဂေါမာနဲ့မြောက်ပြည်သားတောဂမာဆိုတာတူရကီနိုင်ငံပါတယ်ဆိုတော့ဒီနိုင်ငံတွေကိုကျွန်တော်တို့ကစောင့်ကြည်ရလိမ့်မယ်အခုအချိန်မှာတို့ရဲ့ဘာတွေဖြစ်ပျက်နေသည်လဲဆိုတာစောင့်ကြည့်ခြင်းအပြင်ခြေဆောင်ခြင်းဘလောက်နေပြီလဲဒီရဲ့စစ်ပွဲဘယ်တော့ဖြစ်မှာလဲဒါကိုကျွန်တော်တို့ ချိန no, so, er no, e ်โทบོ་ဖ e, e e ြစ်တယ်။ဒါကြောင့်ចန်စာလဲဖတ်ပါတစ်ချိန်တည်းမှာပဲသတင်းစာလဲ ertain ပါ့လို့ရတယ်။ရုရှားနော်ညာဘက်အစွန်းဆုံးရုရှားဖြစ်တယ်။အလယ်တယောက်ကတော့တူရကီယာဖြစ်တယ်။ဆိုတော့အဲ့ဒီတူရကီယာစိတ်ဝင်စားဖို့ကောင်းတယ်။တကယ်တော့သူဟာအနောက်အုပ်စုပေါ့နော် NATO မဟာမိတ်အဖွဲ့ထဲမှာအမေရိကန်တို့ဒီအဖွဲ့裡面ပေါင်းတဲ့အဖွဲ့ကနေသူ့ရဲ့သဘောထားကတဖြည်းဖြည်းနဲ့ဒီဘက်ရုရှားဘက်အီရန်ဘက်ကိုရင်းရင်းရဲလာတယ်။နော်။ဒါကကိုမြင်တွေ့ချင်းကဒါကထူးခြားတဲ့ key player ။ဆိုတော့အတီးကဇတ်ဆောင် theme က ပါရင်အကြမ်းကျွန်တော်တို့တူရီကီကိုလည်းကြည်နေတယ်သူတို့ဗာဆက်လုံးလည်းဗာဆက်ဖြစ်မလဲကြည်ပါထူချလာတယ်ဆိုရင်မိတ်ဆွေနားလေလိုက်ပါဒီရဲ့ယေဇကျေလာ38 39စစ်ပွဲဖြစ်တဲ့ဂေါဂါအီမာဂေါဂါစစ်ပွဲကိုဥတီနေပြီဆိုတာကိုမိတ်ဆွေကိုနားလေစေချင်တယ်အစ္စရေရဲ့နိုင်ငံမှာတောက်လျှောက်ကြည်တဲ့အခါမှာမြောက်ပိုင်းမှာအပေါ်ပိုင်းပေါ့နော်မြေပုံရဲ့အပေါ်ပိုင်းကိုကြည်ရင်ဟစ်ဘူလာနော်ဟစ်ဘူလာပေါ်တေကဘဲချင်းမှာအစ္စရေကိုဆိုးရအောင်လည်းသူတို့ကြည်နေတယ်အောက်ဖက်မှာအာမတ်နော်ဟာမတ် အမတ်ပါလက်စတိုင်းပြမှာဟာမတ်သိရှိတယ်ပါလက်စတိုင်းပါလက်စတီးနီယန်ဂျီဟတ်နော်အစ္စလာမစ်ဂျီဟတ်ဆိုတဲ့အဖွဲ့တွေရှိတယ်အဲ့ဒီအဖွဲ့တွေကိုအဓိကနောက်ွယ်ကဂျိုးကိုင်းတာနဲ့ထောက်ပန်တာကအီရန်ပេរတီဖြစ်တယ်နော်ဒါကြောင့်ကျွန်တော်တို့ကအီရန်နိုင်ငံသားကိုမကြကနာပြောရတယ်မကြောင်းပြောရလဲကျွန်တော်တို့ကတည်တယ်ဒီစစ်ပွဲဟာဖြစ်တော့မယ်หนีလာပြီးတဖြည်းဖြည်းပြင်ဆင်နေပြီးဆိုတော့မိတ်ဆွေကိုနားလေးစေခြင်းတယ်ဟစ်ဘူလာနော်ဒီဒီအဖွဲ့တွေကတို့တွေက အချမ်းပတ်အဖွဲ့လိုကိုတတ်မှတ်ထားတာဖြစ်တယ်။ဒါပေမဲ့အခုချိန်မှာပြီးသူလူထုရဲ့ထောက်ခံမှုတွေတော်တော်လေးရတယ်။နိုင်ငံကစီလောင်စာစီတွေမရှိတဲ့အခါမှာတို့ကပံ့ပိုးပေးတယ်။အခုဆိုရင်တို့ဓာတ်စီဝယ်ဖို့အရန်တန်းစီရတယ်။အများကြီးစောင့်နေတဲ့အခါမှာနော်ဒါရီုံမြင်တွေ့တဲ့အခါမှာပြီးသူတွေကအရန်စိတ်ပြတ်တယ်။တို့အဆိုရပေါ်မှာလီဘနွန်အဆိုရပေါ်မှာအရန်စိတ်ပြတ်ပြီးမယ်။ဟစ်ဘိုလာကဒါကသူကတော့နော်ဒီချိန်မှာတို့ကကူညီပေးနိုင်တယ်ဆိုတဲ့သဘောနဲ့ပါဝင်တဲ့အရာလေးတွေတွေ့ရတဲ့အခါမှာဘလောက်ထိ နော်အပီသူတွေကသူတို့ကိုချိန်နှစ်သက်လာလဲဆိုရင်เนาะ you broke their uh, siege เนาะဆိ ember, we, ုတော့ငါတို့နိုင်ငံကိုပိတ်ဆို့ထားရတဲ့အရာတွေဖန်စီထားရတဲ့အရာတွေပေါ့နော်အချင်းချထားရတဲ့အရာတွေကနေတဲ့မြန်မာငါ့ကိုဟိုကေနှုတ်ပီးတယ်ဆိုပြီးတော့တကယ် his bowler ရဲ့ခေါင်းဆောင်ကိုသူတို့ချီမြောက်တဲ့အရာတွေမြင်တွေ့တယ်ဆိုတော့ဟောဆီယာဟီပါเนาะအတန်းပတ်အဖွဲ့လို့တတ်မှတ်ထားတဲ့အဖွဲ့ရဲ့ခေါင်းဆောင်ကိုသူတို့ကဒါတကယ်ကိုကေတင်ရှင်အနေနဲ့မြင်တွေ့လာတယ် လိုမြင်တွေ့တဲ့ခြေရာပါအောင်မြင်တွေ့ရတယ်ဆိုတော့အီရန်ရဲ့အာကြီးမှုပုံပြီးများလာပြီလေဗနန်နိုင်ငံပေါ်မှာအီရန်ရဲ့ဩဇာလွှမ်းမိုးမှုပို့ပို့ပြီးတော့ကြီးလာပြီဆိုတာတွေ့ရတယ်တစ်ချိန်တည်းမှာပဲဒါကဘာကိုဥတီနေပြီလဲဂေါကရဲ့မှာဂေါကစစ်ပွဲဖြစ်လာဖို့အကြောင်းတွေဥတီနေတယ်ဆိုတာကိုအဲ့ဒီရဲ့ခြေလန်းလို့ကျွန်တော်အမြင်နေ ఇజ్రాయెల్ ကိုကောင်းကြီးဖြစ်စီတဲ့နိုင်ငံကကောင်းကြီးဖြစ်တယ်။ ఇజ్రాయెల్ ကိုကောင်းကြီးမဖြစ်စီတဲ့နိုင်ငံကောင်းကြီးမဖြစ်ဘူးဒါကတော့ ကဘာဦးကျမ်းကလေးကဖရားရဲ့ဂတိစကားဖြစ်တယ်။နော် Whoever bless you will be bless. Whoever curse you will be cursed. ဖရားပြောတာပါဒါကြောင့်သင်ကိုကောင်းချီးပေးတဲ့သူကကောင်းချီးပေးမယ်။သင်ကိုကျိန်ဆဲတဲ့သူကကျိန်ဆဲမယ်။ဆိုတော့အခုချိန်မှာတိုင်းနိုင်ငံတွေကြီးတဲ့အခါမှာအမင်းတန်အဲနော်တဲ့တမာကျမ်းစာနဲ့ရက်တီတဲ့နိုင်ငံဆိုတာကျရောအမေရိကန်နိုင်ငံဖြစ်တယ်။ဒါ့ပြင်အခုချိန်မှာညံပြင်းတဲ့ခေါင်းဆောင်တွေအုတ်ချုပ်လာတဲ့အခါမှာဒီလိုမျိုးအရေးကြီးတဲ့အရာလေးတွေဒေသတွင်းထဲမှာ နေ er ာ so death, think, ်တကယ်ကို key point လေးတွေကိုစပြီးတော့တို့ဘက်ကနေမတိမတာလေးစုပ်ခွာလာတော့တွေ့ရတယ်အဲ့ဒီအထဲမှာတော့ဒီ sorry မှာတတ်ထားတယ်တုံချီစနေတာဒါပတ်စံကုန်တာဗောမမှန်ပါတယ်ပတ်စံကုန်နေဒါပေမဲ့အဲ့ဒီမှာမလုထားရင်အများကြီးအထီနာเสียရရှိတယ်ဆိုတော့ US စက်တက်တယ်လဲရှိနေစဲဖြစ်တယ်ဒါတွေကိုလဲစုပ်ခွာတွားဖို့ရန်အတွက်အများကြီးဖြစ်လာနိုင်တယ်လို့ပညာရှင်တွေကသုံးသတ်ကြတယ်ဆိုတော့ Hello sorry ma America ye dongji sanet te ko byan pye lo yauk thain lite like khan ma ba phet la le soe a khu sorry ari bi ya sin sa la bi ba sin sa la le soe Israel lou de iron dome no iron dome system so da yan kaung de ho the loga chunar lo ah da le ko tu ye di di dong window sanet ye kaung mone a ya le min tway yar de ba min tway yar le soe Hamas de dongji pye oh da 4000 chaw la มัน60ยาไข่น้องจองเปลี่ยนมีปิ๊กขัดไปแล้วเอ่อเปลี่ยนมีတော့บ่เนาะเหล่แท้มาปอกกวยเอาหลุดຫນိုင်ねสนิทဖြစ်တယ်ဆိုတော့60ยาไข่น้องจองหลောက်တောင်มาอ่าသူကหลุดຫນိုင်ねဆိုတော့สว่างကြီးတယ်ဆိုတော့ဒီสนิทကိုအခု sorry อาระเบียကသဘောจ๋าလာပြီဆိုတော့ဒါเจ้าမလို့ sorry ကဒီຢາကိုဝယ်ခြင်းတယ်သူတို့ภาษาရှိတယ်သူတို့နိုင်ငံရန်ချမ်းတာတယ်นําဒီ chainId มาပဲนี้ปัญญาねဒီလက် net ດີကတော့သူတို့ကไอ้ຢາလေးດີကဝယ်อยู่ဘို့လို့ ဆိုတော့အခုချိန်မှာ Israel နဲ့ sorry ပေါ့မယ်เนาะဒါမျိုးလေးတွေစပြီးတော့သူတို့ရဲ့ဆက်ဆံရေးတွေကပို့ပြီးတော့အရင်ကလိုမျိုးက봐ရရင်မဟုတ်တော့ပဲねသဘောထားတွေပြောင်းလာတယ်ဆိုတဲ့အရာလေအញ្ញံကိုဒါထူချားတယ်ချက်ဖြစ်တယ်ဒီချိန်ထဲမှာပဲ Iran ကပို့ပို့ပြီးတော့เนาะသောသားထွက်ဖို့တွေပို့ပို့ပြီးတော့ပို့ပြီးဒေတာတွေမှာစူးစားလာတဲ့အရာတွေကိုမြင်တွေ့လာရလိမ့်မယ်ဒါကလည်းအမဂျန်စာရဲ့ပြောထားတဲ့ရီစဂျီလာစစ်ပွဲရဲ့ ਉਹ ဒီ ਚਲੇ ਧੀ ဖြစ်နေတယ်। ਨਾਲ ਝ ောင်း ਸੌਰੀ ਨੇ ਇਜ਼੍ਰਾਇਲ ကဒီရဲ့ ਲੈਣ ੜੀ ਸੈੱਟ ਵੇ ਮਲਾ ਬਾ ਲੋਮ ਲੈ ਸੋੜਾ ਸੌਂਜੀ ਆ। ਦਾਗਾ ਯੇ ਪਾਈ ਮੇ ਸੀਤੀ ਦੇ। ਈਰਾਨ ਯੇ ਯੀ ਰਿਅ ਜੇ ਸਿਮੰਨ ਨੇ ਅਯਾਨ ਗਾ ਰੋ ਬਾਲੇ ਸੋਈ ਨੋ। ਨਿਊਕਲੀਅਰ ਲੈਣ ਨੇ ਯਾ ਚਿੰ ਨੇ। ਨੋ ਨਿਊਕਲੀਅਰ ਲੈਣ ਨੇ ਯਾ ਯੇ ਪਰਥਮਾ ਉਸੋ ਸ਼ਿੰਪੇ ਮੈ ਨੈਗਨ ਦੀ ਇਜ਼੍ਰਾਇਲ ਨੈਗਨ ဖြစ် ਦੇ। ਦਾਜਾਉ ਤੁਰੋ ਦੀਏ ਉਧੀ ਚੇ ਨੇ ਤਵਾ ਨੀ ਦਾ ဖြစ် ਦੇ ਤੁਆ ਪੇਸੂ ਫੂ ਯਾਨ ਤੁਆ ਅਯਾਨ ਯੀਜੀ ਦੇ। ਦਾੜੀ ਕੋ ਮਿਨ ਟ੍ਰੀ ਦੇ ਕਾ ਮਾ ਤਕੁਨਾ ਲੈ ਲੈ ਲਾਈ ਬ ਮੈ ਸੋਈ। ကျွန်တော်တို့အခုအချိန်မှာပြောနေတဲ့ဂောဂာဤမာဂောကစစ်ပွဲကိုတဖြည်းဖြည်းဥတီသွားနေပြီတဖြည်းဖြည်းဥတီသွားနေပြီဒီရဲ့မျက်မှောက်ရေးရတယ်တို့မသိဘူးတို့စံစာလည်းမဖတ်ဘူးတို့စံစာတွေမပါပြောတဲ့လည်းဆိုတာနိုင်ငံကြီးခေါင်းဆောင်ကြီးကမသိပါဘူးဒါပေမဲ့တို့လုံးလိုက်တဲ့အရာအလုံးဟာဘာလို့ပဲဥတီနေလဲဆိုတော့ဂောဂာရဲ့မာဂောကစစ်ပွဲကိုဥတီနေတယ်တို့စစ်ပွဲရင်းဖြစ်တဲ့အခါမှာဘာနားလည်လိုက်မလဲဒီနေ့အသက်ရှင်တဲ့ဘုရားရဲ့နှုတ်ကပတ်တော်ဟာ เบโดมาเบโดมาမဖြစ်ပဲကိုမနေဘူးဆိုတော့ကိုမိတ်ဆွေတည်စေခြင်းတယ်อามีนအဲကြောင်ကျွန်တော်တို့ဒါဆိုရင်မျော်လင့်ချက်မရှိတော့ဘူးလားနျူကလ িয়ার စစ်ပွဲတွေဖြစ်တော့မှာလာတရုတ်ကไต้หวันကိုသိမ်းတော့မှာလာรัสเซียကยูเครนကိုသိမ်းတော့မှာလာစသဖြင့်အများကြီးဆိုးရွားကြီးကြီးဆိုးရွားဖြစ်ပြီးတော့မျော်လင့်ချက်မရှိဘူးလို့သင်ခင်စားရဲ့ဆိုရင်ဒီနေ့မျော်လင့်ချက်ရှိတယ်ဆိုတာကိုပြောပြခြင်းတယ်အဲ့ဒီမျော်လင့်ချက်ကတော့ကျွန်တော်တခြားမှာမဟုတ်ပါဘူးဘလက်ဆစ်ဟုတ် မင်္ဂလာရှိတဲ့ညလေးရာတခြားသူမဟုတ်ပါဘူးသခင်ယေရှုခရစ်တော်ဖြစ်တဲ့ကိုရော်ထင်ရှားပေါ်ထွန်းတဲ့အခါရက်ပချက်ကြီးဆောင်ခြင်းဖိယရဲ့ပြောင်းလဲကြွလာတဲ့အခါငါတို့ဒီကိုရော်နဲ့တူကြတဲ့တန်ဟုတ်ငါတို့ဒီကြအเจ้าမှာကိုရော်ဖြစ်တော်မူသည့်တိုင်းငါတို့သည်မြင်ရကြတဲ့တန်အာမင်ဒီနေ့မှာနာကျင်မှုတွေမျိုးများစွာရှိနိုင်မြေဆွေးဘဝမှာမတိချာမှုတွေနဲ့ဘဝမှာငါတို့ဘ து မှမချစ်တော်ဘူးလားငါတို့ဘ து မှဂရုမစိုက်တော်ဘူးလားလို့ intent นะส่วนนี้ท่านก็ใต้ฉิดได้ดูสินะท่านก็ใต้กิยสายได้ดูสิดูก็รอตะเคียเยชูคริสต์ขอพยาဖြစ်တယ်นะเจ้า तू หาจรรุเยญ่อลิ้นเจ็ดဖြစ်တယ်โทธุญ่อลิ้นตอนตุมูกาโกรอตันရှင်ดอมูดีนี้ดูโกโกโกตันရှင်สินะเจ้าจรรุพยาเยญ่อลิ้นเจ็ดကိုตะเกตองตะบิอသက်ရှင်เนดูริการอဒီนี่ณลองตาตันရှင်ซวาเนอသက်ရှင်เนอาเมนปัญญาရှိတဲ့သတို့သမီးအဖြစ်အသက်ရှင်နေ ສືກໍ່ແນສອນຕາແຫຼະຕັນຊິນທໍວິညာນໍນິແນ່ນຕົວလာແຫຼະນອກບອດໍນິອັດຕະຕາອົສင်ຈິນພີໍແປໃ chainId ມາກໍປ່ຽນລະມັນແຫຼະໃຊ້ໄດ້ chainId ປ່ຽນລະບາຈົນເຈມໍ ready ພິດເຫ ალ ເລລູຍາຕင်ດີລູပြောຫນ່າຍບໍ່ລາບໍ່ပြောຫນ່າຍເຮົາສິດິນີ້ມາອັດຕະຕາອົສင်ຈິນຫ້າບຸບານນະໄມດີຫນັງໄງນະໄມດີຫາກໍເຈົ້ານເຮົາປຽນໄດ້ບິປຽນໄດ້ບິໃນສວາຍ wake up ໂນທະບາໂນບາຕິນວິນຍີແຫະເຮັຍບໍເນີເລສືນດິນີ້ມາ 高層脳退化やめて頂いて。アーメン。